စပိရှိသည်များအလုံးမဲ့မင်္ဂလာပါစပိဟင်းလေးဝေးချန်နယ်ရနေပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးမယ့်ကျောင်းလေးကတော့ဖြုတ်ဆပြင်းတောင်းဆိုတဲ့စကားဖြစ်ပေါ်လာပုံလေးကိုတင်ပြပေးသွားပါမယ်ရှေးမြန်မာတို့တွင်ကျေးလက်ဒေသမှစင်ပွားသုံးလုံးလာကြသည်ဟုသူတေတီတို့ကမှတ်ယူကြသည်အမိအိုတယောက်၌မိပြုတ်နှင့်မိပြင်းဟူသောတမီးနှစ်ယောက်ရှိသည်တမီးအငယ်မိပြင်းသည်ငယ်ရွယ်ပြိုမြင့်၍ချစ်စရာအစင်ရှိရာကသူကောင်းတအူးကမိမိသားနှင့်လက်ဆက်ရန်အမဲဦးထံလာ၍ရှေးဦးစွာတမီးအကြီးမိပြုတ်ကိုစကားဆပြီးနောက်ဆုံးမှမိပြင်းကိုတောင်း၍လက်ထပ်လိုက်သည်ရင်းကိုအစွဲပြေ၍ပြုတ်ဆပြင်းတောင်းဟုရှေးသူဟောင်းတို့ပြောဆိုသုံးလုံးကြကုန်၏ထို့အတူလူတို့သည်ကုသိုလ်ကောင်းမှုကိုအစပြုပြီး၌အကုသိုလ်မှာအဆုံးရောက်တတ်ကြသဖြင့်ဖြုတ်ဆပြင်းတောင်းကဲ့သို့မဖြစ်စေရာဟုသည်သတိပေးသုံးလုံးကြသည်ကျေးဇူးတင်ပါတယ်